ဘာကြောင့်ဒီအနာဂယဟနာအရိယာသူတော်ကောင်းကြီးတွေကဒီနိရောဓသမဘတ်ကိုဝင်စားကြတယ်လို့မေးရင်ကသမသမပိသန္တိတိသင်္ခါရနာပုတိဘေတေဥက္ကန္တိတဝါဒီဒေဝဓမေအစိတကဟုတ်တော်နိရောဓနိဗ္ဗာန်ပတ္တဝဒုက္ခံဝိရိတမတိကသမသမပိသန္တိတိအဘဲကြောင့်ဝင်စားကြကုန်သနည်းဟုမူကားသင်္ခါရနာယုတ်နံဓမ္မသင်္ခါရတရားတို့၏ပုတိဘေတေဖြစ်ခြင်းပြည့်ခြင်းအထု၌ဥက္ကန္တိတဝါညှိငွေတော်မူကြကုန်သည်ဖြစ်၍ဒီဒေဝဓမေမျက်မှောက်သောကိုယ်ရဖြစ်၌ပင်လျင်အစိတ်တကားဟုတ်တော်စိတ်မရှိကြကုန်သည်ဖြစ်၍နိရောဓနိဗ္ဗာန်စိတ်စရတိတို့ရဲ့ချုပ်ငြိမ်းမှုခေါ်ဆိုအပ်တဲ့အနုပါတိသေးသနိဗ္ဗာန်ဓာတ်တို့ပတ္တဝါရောက်ရှိ၍နေကြကုန်တဲ့ကဲ့သို့ဒုက္ခချမ်းချမ်းသာသာဝိရိတမှနေထိုင်ကြပါကုန်အဣတိဤသောနှလုံးပိုက်၍သမာပိသန္တိဝင်စားတော်မူကြလေကုန်၏သင်္ခါရတရားတွေရဲ့ဖြစ်မှုပြက်မှုအထုကိုလှမ်းပြီးကြည့်နေရတော့သိငြင်းငွေသွားတယ်နော်ဒီဟန္တာအရှင်မြတ်များအထုသဖြင့်တတ္တဝိဟာရအမျက်မပြတ်နေထိုင်ရနေမည်ဆိုတာကတော့ခန္ဓာ၅ပါးအာနာ12ပါးဓာတ်7ပါးကြောင့်ကျိုးဆက်ပြိဿသမုပ္ပါသဘောတရားဆိုတဲ့ဒီနေ့မှာယဟန္တာအရှင်မြတ်တွေကအမြဲတမ်းနေထိုင်ပါတယ်ခန္ဓာ၅ပါးတို့ရဲ့ဖြစ်မှုပြက်မှုအာနာ12ပါးဓာတ်7ပါးကြောင့်ကျိုးဆက်ပြိဿသမုပ္ပါသဘောတရားတွေရဲ့ဖြစ်မှုပြက်မှုအဲ့ဒီနယ်မှာယဟန္တာအရှင်မြတ်တွေကအမြဲတမ်းနေထိုင်ကြသတ္တဝိဟာရလို့ခေါ်တယ်အဲ့ဒီလိုအမြဲတမ်းနေထိုင်လိုက်တဲ့အချိန်ခါကျတော့အဲ့ဒီအချိန်လေးနှုတ်ပေါ့လေနော်ဉာဏ်နဲ့အချိန်တွေမှာဒီစိတ်စရတိယုတ်တရားတို့ရဲ့ဖြစ်ချင်းပြည့်ချင်းသဘောတွေကိုသာအမြဲတမ်းမြင်နေရတယ်မြင်နေရတဲ့အချိန်ခါကျတော့ဖြစ်နေပြည့်နေတဲ့တရားတွေကိုသာအမြဲမပြတ်ဒလဇတ်မြင်တွေ့နေရတဲ့အတွက်ညင်းငွေလာတဲ့ယုံမုံလာတဲ့ဆက်ဆုပ်လာတဲ့မမြင်ကျင်တော့မမြင်ကျင်တဲ့အတွက်ဒီအပြက်တွေကိုမသိတဲ့အပြက်တွေကိုမသိတော့ပဲအပြက်တွေကိုသိနေတဲ့စိတ်စရတိတွေခြုံငိမ့်တဲ့နေရာကိုအနုပါတိတ္တနိဗ္ဗာန်အတ္တလို့ခေါ်ပါတယ်။ထိုအနုပါတိတ္တနိဗ္ဗာန်အတ္တကလည်းပြိဋိဘံစံမဝင်စံလို့ရမယ်။ပြိဋိဘံကလည်းမစံနိုင်သေးဖြစ်နေတဲ့အာယုသင်္ခါရကမကုန်ဖြစ်နေတယ်။ဒါကြောင့်ပြိဋိဘံမစံမီစံကြမှဒီအနုပါတိတ္တနိဗ္ဗာန်အတ္တတို့ရောက်ရှိနေတဲ့ပုံစံအတိုင်းစိတ်စရတိတွေခြုံငိမ့်ပြီးတော့ဒီအပြက်တွေကိုမသိတဲ့နယ်ပယ်တွေကိုရောက်နေရရင်သိကောင်းမယ်လို့ဒီလိုနှလုံးပိုက်တော်မူကြဒီယုတ်တရားနံတရားတို့ရဲ့ဖြစ်ပြီးပြက်နေတဲ့သဘောတရားတွေကိုကြည့်နေရဒါကောကညှိငွေလာတဲ့ယုံမုံလာတဲ့ဆက်ဆုပ်လာတဲ့မကြည့်ရင်ဖြစ်တယ်မကြည့်ခြင်းတဲ့အတွက်ဒီအပြက်တွေဖြစ်ပြက်နေတဲ့သဘာဝတွေကိုသိနေတဲ့စိတ်စရတိတွေချုပ်သွားကြရင်တော့သိကောင်းမယ်လို့ဒီလိုနှလုံးပိုက်ပြီးတော့အနုပါတိတ္တနိဗ္ဗာန်အတ္တဝင်စံနေတဲ့ကဲ့သို့ချမ်းချမ်းသာသာနေထိုင်ခြင်းနဲ့ရည်ရွယ်ချက်ဥတည်ချက်ဖြင့်ဒီနိရောဓသမဘတ်ကိုဝင်စားကြတယ်ဒီတော့နိရောဓသမဘတ်ဝင်စားနေတဲ့အချိန်ခါလေးမှာနည်းနည်းလေးသဘောပေါက်အောင်တော့ထပ်ပြီးပြောမယ်နော်ဘုန်းကြီးတို့ငယ်စဉ်ခါကအောက်စပုတ်ဖတ်စာအုပ်ကလေးထဲမှာပုံပြင်လေးတစ်ခုဖတ်ဖို့တယ်ကြောင်မီတွေတွင်တဲ့မှာအလုသမတအုပ်ကခုကလည်းအမှန်ကျုံနေတဲ့သုံးမိန်းလှဲလေးပေါ့အဲ့ဒီလှဲလေးနဲ့သူတို့ကြောင်မီတွေတွင်းနေမှာကြောင်မီတွေကိုတည်ယူပို့ဆောင်ရင်လုပ်ရတဲ့အလုသမတအုပ်ပဲအလုသမတွေကဓမ္မတာအလျောက်ဒီလှဲလေးတွေကိုကြောင်မီတွေထည့်ပြီးတော့ဒီလှဲကိုမျက်နှာချင်းဆိုင်ပြီးတော့တွန်းသွားကြတယ်အလုသမတအုပ်ကြတော့သူကလဲတွေကိုကြောင်မီတွေထည့်ပြီးတော့မျက်နှာချင်းဆိုင်မတွန်းမဲ့နောက်ပြန်ဆွဲတယ်ဘေးကရက်ကြည့်နေတဲ့ပုဂ္ဂိုလ်တို့ကဒီအလုသမကိုသွားပြီးတော့မေးတယ်မိတ်ဆွေကြောင်မီတွေထည့်ပြီးတော့ဒီလိုတွန်းရတဲ့လုပ်ငန်းရက်ကပို့ပြီးတော့ပင်မလို့လားနောက်ပြန်ဆွဲတဲ့လုပ်ငန်းကပို့ပြီးတက်တာလို့ဒီလိုနောက်ပြန်ဆွဲတာလားမေးကြည့်လိုက်တော့မဟုတ်ပါဘူးတဲ့သူဟာဒီကြောင်မီတွေတွင်းမှာအလုလုပ်နေတာ15နှစ်ရှိသွားပြီ15နှစ်လုံးနှစ်စဉ်လုံးဒီကြောင်မီတွေတွေကိုအမြဲတမ်းကြည့်နေရတဲ့အတွက်ကြာတော့ तू မကြည့်ကျင်တော့ဘူးမကြည့်ကျင်တဲ့အတွက်ကြောင်မီတွေကိုမမြင်ချင်လို့နောက်ခိုင်းပြီးဆွဲနေတာဖြစ်တယ်ဆိုပြီးပြန်အဖြေပေးတယ်နော်အဲ့ဒီပုံစံအတိုင်းပဲဒီအနာဂံယဟနာအရှင်မြတ်တွေကလည်းဒီသင်္ခါရတရားတွေရဲ့ဖြစ်ပြီးပြည့်နေတဲ့သဘောတွေကိုသူကနိစ္စဘအမြဲလွတ်မြင်နေရတဲ့အတွက်ဒီဖြစ်ပြနေတဲ့သင်္ခါရတရားတွေကိုပဲအမြဲတမ်းထိုင်ပြီးကြည့်နေလိုက်ရတဲ့စိတ်ထဲမှာညှိွေလာတယ်။ဣဇဒကြည့်လိုက်တော့လည်းဒီသင်္ခါရတရားတွေကဖြစ်ပြီးပြည့်နေတယ်။ဗိဓာကြည့်လိုက်လည်းဖြစ်ပြီးပြည့်နေတယ်။အတိတ်ကြည့်လိုက်လည်းဖြစ်ပြီးပြည့်နေတယ်။အနာဂတ်ကြည့်လည်းဖြစ်ပြီးပြည့်နေတယ်။ယုတ်ကြည့်လည်းဖြစ်ပြီးပြည့်နေတယ်။နံကြည့်လည်းဖြစ်ပြီးပြည့်နေတယ်။ဘယ်သင်္ခါရတရားကိုမဆိုကြည့်လိုက်တဲ့ဖြစ်ပြီးပြည့်နေတာအမြဲတမ်းမြင်နေရတော့ကြတော့ညှိွေလာတယ်။ညှိွေယုံမုန်းတဲ့အတွက်ကြောင့်ဒီဖြစ်ပြမှုတွေကိုသိနေတဲ့စိတ်စရိတ်တွေမရှိပဲချ
န်းသာသာဖြင့်အနုပါတိတေတနိဗ္ဗာန်ဓာတ်သို့ရောက်နေသလိုချမ်းသာတာဒီလောကမှာနေထိုင်ရရင်ကောင်းမယ်ဆိုတဲ့ဒီဥဒိချက်ဖြင့်နိရောဓသမဘကိုဝင်စားတော်မူကြခြင်းဖြစ်ပါတယ်နော်အဲ့လိုနိရောဓသမဘဝင်စားတဲ့အပိုင်းမှာဘယ်ပုံဘယ်ပန်းဘယ်နည်းလမ်းအပြင်ဝင်စားရမလဲလို့မေးရင်တော့ဝိပဿနာမှာ၃မျိုးရှိတယ်သင်္ခါရပရိက္ခဏနကဝိပဿနာသင်္ခါရတရားတွေကိုသိသိပြီးတဲ့အချိန်ကသင်္ခါရတရားဆိုတာကဒုက္ခသစ္စာတရားသမုဒယသစ္စာတရားအတိတ်အနာကပစ္စုပန်ဣဇဒဗိဒဩလာရိကဒုက္ခမဟိနပဏိတဒုရတန္တိကနော်အတိတ်ခန္ဓာ၅ပါးပစ္စုပန်ခန္ဓာ၅ပါးအနာကခန္ဓာ၅ပါးဣဇဒခန္ဓာ၅ပါးဗိဒခန္ဓာ၅ပါးဩလာရိကခေါ်တဲ့ယုံကြည်တဲ့ခန္ဓာ၅ပါးဒုက္ခမခေါ်တဲ့တွင်ဝင်နုညနေတဲ့ခန္ဓာ၅ပါးဟိနခေါ်တဲ့ယုံညာနဲ့ပဏိတခေါ်တဲ့မွန်မြတ်တဲ့ခန္ဓာ၅ပါးဒုရခေါ်တဲ့အသိဉာဏ်နဲ့ဝေးတဲ့တန္တိကခေါ်တဲ့အသိဉာဏ်နဲ့နီးနေတဲ့ခန္ဓာ၅ပါးအဲ့ဒီ11မျိုးသောအကျဉ်းအဖြစ်ကြီးတဲ့ခန္ဓာ၅ပါးတွေကဒုက္ခသစ္စာတရားကြောင်းကျိုးဆက်ပရိစ္ဆသမုပ္ပါသဘောတရားတွေကသမုဒယသစ္စာတရားထိုဒုက္ခသစ္စာတရားသမုဒယသစ္စာတရားနှစ်ပါးကိုသင်္ခါရတရားလို့ခေါ်တယ်ဆံရအကြောင်းတရားတွေပေါင်းစုပြုပြင်ပေးမှဖြစ်ပေါ်လာရတဲ့တရားတွေဖြစ်ချင်းကြောင့်သင်္ခါရတရားလို့ခေါ်တယ်ဒုသင်္ခါရတရားတွေကိုညာနဲ့ပိုင်းခြားယူပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးတွင်တွင်ဝိပဿနာရှုတဲ့အပိုင်းကိုသင်္ခါရပရိက္ခဏနာကဝိပဿနာလို့ခေါ်တယ်အဲ့ဒီသင်္ခါရတရားတွေရဲ့ဖြစ်ပြီးပြတာကိုညာနဲ့မြင်အောင်ကြည့်ပြီးအနိစ္စလို့ရှုတယ်ဖြစ်ချင်းပြချင်းဖြစ်အနိစ္စခံရတဲ့သဘောတွေကိုညာနဲ့မြင်အောင်ကြည့်ပြီးဒုက္ခလို့ရှုတယ်မပြည့်စည်ပဲအခြေခဲအခိုင်အမာနှစ်သာရအဖြစ်ကြီးနေတဲ့အတ္တမဟုတ်တဲ့သဘောတွေကိုညာနဲ့မြင်အောင်ကြည့်ပြီးအနတ္တလို့ရှုတယ်အဲ့ဒီလိုရှုနေတဲ့ဝိပဿနာကိုသင်္ခါရပရိက္ခဏကဝိပဿနာခေါ်တယ်အဲ့ဒီဝိပဿနာကထက်မြက်တဲ့ပုဂ္ဂိုလ်လည်းရှိတယ်နှုတ်တဲ့ပုဂ္ဂိုလ်လည်းရှိတယ်ထက်မြက်ခြင်းလည်းထက်မြက်ပါစေနှုတ်ညင်လည်းနှုတ်ပါစေမက်ဖို့နိဗ္ဗာန်ကတော့ရနိုင်တယ်နော်အဲ့ဒီဝိပဿနာကတစ်မျိုးနောက်တစ်ခုဖလားသမဘာတိဝိပဿနာဖလားသမဘာကိုဝင်စားခြင်းနဲ့အရိယာတော်ကောင်းတွေကလည်းဒီသင်္ခါရတရားတွေကိုပဲသိသိပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးတော့ဝိပဿနာရှုရပါတယ်အဲ့ဒီလိုရှုလိုက်တဲ့အပိုင်းမှာတော့ဖလားသမဘကိုဝင်စားခြင်းနေတဲ့သူတော်ကောင်းအဖို့ကဒီဖလားသမဘကိုဝင်စားဖို့ရအတွက်ဒီဒုက္ခသစ္စာသမုဒယသစ္စာအမိရနေတဲ့ယုံနာကြောင့်သင်္ခါရတရားတွေကိုသိသိပြီးတော့ဝိပဿနာရှုရတယ်အဲ့ဒီရှုတဲ့ဝိပဿနာကတော့တိတ်ကထက်မြက်မှဒီဖလားသမဘကိုဝင်စားလို့ရတယ်နှုတ်နေလို့ရှိရင်ဖလားသမဘဝင်စားလို့မရနိုင်ဘူးအဲ့ဒီဝိပဿနာကတစ်မျိုးနောက်ဝိပဿနာကတော့နိရောဓသမဘတိဝိပဿနာနိရောဓသမဘကိုဝင်စားနေတဲ့ဝင်စားလို့တဲ့ရည်ရွယ်ချက်ဖြင့်ဝိပဿနာရှုတယ်အဲ့ဒီရှုနည်းကြတော့နာတိတေကနာတိမန္တသိလည်းမထက်ရဘူးသိလည်းမနှုတ်ရဘူးမထက်လို့မနှုတ်လို့တဲ့ဝိပဿနာဉာဏ်ဖြစ်ပါမှဒီနိရောဓသမဘကဝင်စားလို့ရတယ်ဒီတော့ဒီနိရောဓသမဘကိုဝင်စားခြင်းတဲ့ပုဂ္ဂိုလ်ကအနုပုပ္ပနိရောဓလို့ခေါ်ပါတယ်အစဉ်အတိုင်းသမဘတိကိုဝင်စားပြီးတော့ဝိပဿနာရှုရတယ်ဒီတော့ခုနကညကဟောခဲ့တဲ့အဖြူကတိုင်းပဲဆိုကြပါစို့နော်အဖြူကတိုင်းမှာပရမဇန်ကနေစပြီးတော့နိဝတဉာဏတဉာဏဇန်အထိသမဘ၈ပါးရှိတယ်အဲ့ဒီသမဘ၈ပါးမှာနိရောဓသမဘဝင်စားမယ်ဆိုတဲ့ပုဂ္ဂိုလ်ကဒီသမဘ၈ပါးကိုအစဉ်တည်းဝင်စားလိုက်ပဲဝိပဿနာမရှိဘူးသမထတသက်နဲ့သွားခဲ့မယ်ဆိုရင်နိဝတဉာဏတဉာဏဇန်ဆိုင်ပြီးတော့သွားပြီးဆုံးနေလိမ့်မယ်နိရောဓသမဘမကူးနိုင်ဘူးတခါဝိပဿနာတက်တဲ့နဲ့သွားမယ်ဆိုလို့ရှိရင်လည်းဖလားသမဘကိုသွားပြီးစိုက်သွားလိမ့်မယ်အနာဂံပုဂ္ဂိုလ်ကအနာဂမိဖလားသမဘယဟန္တာပုဂ္ဂိုလ်ကအရဟတဖလားသမဘသွားစိုက်မယ်နိရောဓသမဘမကူးနိုင်ဘူးယုဂအနတ္တမမထနဲ့ဝိပဿနာဒီနေရာမှာစုံတွဲပြီးတော့ရှုရပါတယ်ဒီတော့အပြုကတိုင်းပဲဆိုကြပါစို့အပြုကတိုင်းကိုအာယုံယူပြီးတော့ပရမဇန်ဝင်စားလိုက်ပရမဇန်နံတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တလက်ကြည်တင်ပြီးတော့ဝိပဿနာရှုလိုက်တခါဒုတိယဇန်ဝင်စားလိုက်ဒုတိယဇန်နံတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးတော့ဝိပဿနာရှုလိုက်တတိယဇန်ဝင်စားလိုက်တတိယဇန်နံတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးတော့ဝိပဿနာရှုလိုက်သဒုဒ္ဒဇံကိုဝင်စားလိုက်သဒုဒ္ဒဇံနံတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးတော့ဝိပဿနာရှုလိုက်အာဂါတနိစေရဏဇံကိုဝင်စားလိုက်အာဂါတနိစေရဏဇံကိုဝင်စားပြီးတဲ့အချိန်ခါမှာအာဂါတနိစေရဏဇံနံတရားတွေကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးတော့ဝိပဿနာရှုရတယ်ပြီးတဲ့အချိန်ခါမှာဝိညာဏိစေရဏဇံကိုဝင်စားဝိညာဏိစေရဏဇံကိုဝင်စားပြီးတဲ့အခါဒီဝိညာဏိစေရဏဇံနံတရားတွေကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးတော့ပဲဝိပဿနာရှုရပါတယ်အဲဒီလိုရှုပြီးတဲ့အချိန်ခါကျတော့မှ
အာကိဉ္စဉာရဏဇံကိုတဆင့်တက်ပြီးတော့ဝင်စားရတယ်အဲဒီလိုအာကိဉ္စဉာရဏဇံကိုဝင်စားပြီးတဲ့အချိန်ခါမှာဝိပဿနာမကူးနဲ့အဲ့ဒီအပိုင်းမှာတော့အာကိဉ္စဉာရဏဇံကိုဝင်စားပြီးတဲ့အချိန်ခါမှာအဋိဋ္ဌံ၄ချက်ပြုလို့ရပါတယ်နော်နံပါတ်1အဋိဋ္ဌံကတော့နာနာဘဒ္ဒအဝိကောပနမိမိသုံးနေတဲ့ပရိခရာတွေကြောင်းနေတဲ့ပတ်သက်လို့မပြည့်စည်အောင်ဒိဋ္ဌံရတယ်ရေကြောင့်မပြည့်စည်ပါစေတည်းမိကြောင့်မပြည့်စည်ပါစေတည်းခိုးသားတို့မြတ်ဒီဘိယံကြောင့်မပြည့်စည်ပါစေတည်းစသည်ဖြင့်ဒိဋ္ဌံရပါတယ်နော်အဲ့ဒီလိုဒိဋ္ဌံမှုမဖြစ်ခဲ့ဘူးဆိုလို့ရှိရင်တော့ဘာဖြစ်တယ်လဲမိမိကိုယ်အင်္ဂါနဲ့ဆက်ဆက်နေတဲ့ပရိခရာများကတော့ပြည့်စည်မှုမရှိပါဘူးဘယ်လိုမှဖြစ်စီလို့မရဘူးကိုယ်အင်္ဂါနဲ့ဆက်ဆက်မှုမရှိတဲ့ပရိခရာတွေဖြစ်ခဲ့မယ်ဆိုရင်တော့ပြည့်စည်တတ်တဲ့သဘောရှိနမူနာလေးဒီနေရာမှာထုံးတစ်ခုထောက်ပြထားတယ်မဟာနာဂမထေကြီးရဲ့ထုံးပဲမဟာနာဂမထေကြီးကမိခင်ဥပတိကမာကြီးရှိတဲ့ရွာတွင်းကိုဆုံးခံကြွပါတယ်မိခင်ဖြစ်တဲ့ဒကမာကြီးကလည်းယာကုဆက်ကပြီးတဲ့အခါအရှင်ဘုရားဆွမ်းအတွက်ဒီဆွမ်းစားစရာမှာပဲရွာတွင်းမှာရှိတဲ့ဆွမ်းစားစရာကလေးအဲ့ဒီဆွမ်းစားစရာမှာပဲခိတ္တထိုင်ဆိုင်ငတ်ပြီးတော့သတင်းသုံးတော်မူပါဆိုပြီးလျှောက်ထားတဲ့အတွက်ဆွမ်းစားစရာထဲမှာဝင်ပြီးတော့နိရောဓသမဘတ်ကိုဝင်စားတော်မူပါတယ်ရှစ်ခေတ်အချိန်ခါတုန်းကတော့ရွာတွင်းဆွမ်းစားစရာတွေမှာခုခေတ်လည်းဒီဟိုကျွတ်မှာတော့ဒီလိုစရာမျိုးတွေရှိနေသေးတယ်လို့ဆိုပါတယ်တရားထိုင်ပြီးနှလုံးသွင်းဖို့ရအတွက်ဒီဆွမ်းစားစရာထဲမှာအခန်းလေးတွေရှိကြပါတယ်အဲ့ဒီကိုယ်ပိုင်အခန်းလေးကိုတပါးတခန်းစီပေါ့လေအခန်းလေးတွေဝင်ပြီးတော့အချိန်ရတဲ့ဒီဟန်တော်များကမိမိတို့ဆံရသမထဝိပဿနာဘာဝနာတွေကိုရှုပွားကြသမာဘတ်တွေကိုဝင်စားကြအဲ့ဒီထုံတန်းစဉ်လာအတိုင်းမဟာနာဂမထေကြီးကဒီဆွမ်းစားစရာထဲဝင်ပြီးတော့နိရောဓသမဘတ်ကိုဝင်စားတော်မူပါတယ်ဒါဖြစ်တဲ့နိရောဓသမဘတ်ဝင်စားတဲ့အချိန်ခါမှာခေါင်းကနာနာဘဒ္ဒဝိကောပနာခေါ်တဲ့မိမိနဲ့ဆက်ဆက်နေတဲ့ကြောင်းနေပရိခရာတွေကိုမီးမလောင်စေဖို့စတဲ့ဒိဋ္ဌံကျက်တွေကိုမဒိဋ္ဌံဖက်နဲ့နိရောဓသမဘတ်ကိုဝင်စားလိုက်တော့နိရောဓသမဘတ်လည်းဆက်ကြောဘာဖြစ်လာလဲအဲ့ဒီဆွမ်းစားစရာကလေးမီးလောင်ပါလေရောမီးလောင်တဲ့အချိန်ခါကျတော့မိကကိုတော်တွေကအလုံးထပ်ပြီးတော့ပြေးကြတယ်မိမိတို့ရဲ့ပရိခရာလေးတွေယူပြီးတော့ပြေးကြတယ်ဒီမဟာနာဂမထေကြီးကတော့နိရောဓသမဘတ်ဝင်စားနေတဲ့အတွက်ထပ်ပြီးမပြေးဘူးမပြေးတဲ့အချိန်ခါကျတော့ရွာသူရွာသားတွေကလည်းဝိုင်းလာပြီးတဲ့အချိန်ခါကြည့်လိုက်တော့ဆွမ်းစားစရာကမီးလောင်တာတော်တော်လေးကုန်သွားပြီမထေကြီးတစ်ပါးကြီးထဲမှာငုတ်တုတ်ကြီးထိုင်နေတာကြံနေတော့ဩဒီကတော်ကြီးနဲ့ပြင်းလိုက်တာမီးလောင်တာတောင်ထပ်ပြီးပြေးပေါ်မရဘူးဆိုလူတွေကကဲ့ရဲ့ကြအဲဒီလိုကဲ့ရဲ့နေတော့ပြောငနဲ့ကြည့်လိုက်တဲ့အခါကျတော့ရေအိုးတွေယူပြီးဝိုင်းပြီးမီးတွေညှင်းလိုက်တယ်မထေကြီးကိုမီးကနက်နက်လေးမှမလောင်ဘူးမငန်းစာလေးတောင်မှမွေးညင်းစတစ်စက်လောက်မီးလောင်တာမရှိဘူးရေတွေနဲ့ဝိုင်းညှိမထေကြီးကပိုင်းခြားထားတဲ့အချိန်ရှိတဲ့အချိန်ကကြတော့နိရောဓသမဘတ်မှာထလိုက်တဲ့အချိန်ဟာကြည့်လိုက်တော့ပြည့်စည်နေတာတွေ့တရားဓမ္မတွေကလည်းမထေကြီးမီးလေးနည်းနည်းလေးမှမလောင်တာကြည့်ပြီးတော့အလုံးအော်သွားပြီးတော့သိကြီးညိုကြကြီးညိုတဲ့အတွက်ပန်းနေနဲ့ဝိုင်းပြီးတော့ပူဇော်ကြအဲဒီလိုပူဇော်နေတဲ့အချိန်ဟာတွေကိုနိရောဓသမဘတ်မှာအထမဟာနာဂမထေကြီးကမြင်လိုက်တော့ဘာလုပ်လဲတပံပြန်ပြီးတော့အပင်ကြီးနေဝင်စားပြီးတဲ့အခါပြီးရင်ခုလှိုင်ဆိုတဲ့လှိုင်ကိုတစ်ခုကိုပြန်ပြီးကြွတော်မူတယ်နော်အဲ့ဒီမှာကနန္ဒပတ္တအဝိကောပနမိမိနဲ့ဆက်ဆက်နေတဲ့ပရိခရာတွေကိုမပြည့်စည်ဖို့ရန်အတွက်သူကဒိဋ္ဌံတော်မမူတဲ့အတွက်ဆွမ်းစားစရာကလေးမိလောင်သွားခြင်းဖြစ်တယ်အကယ်၍များဒိဋ္ဌံတော်မူခဲ့မယ်ဆိုရင်အဲ့ဒီဆွမ်းစားစရာဒီနိရောဓသမဘတ်ဝင်စားနေတဲ့အချိန်ခါမှာဘယ်တော့မှမိမလောင်စိတ်ရဲ့စွမ်းအင်လေးတွေပဲနော်တခါကြီးတွေဒီမကြီးတွေဘယ်လောက်အားကြဖို့ကောင်းလဲကြည်သားနော်နောက်တစ်ခုအရှင်သင်္သီဝမထေရရဲ့ထုံထောက်ပြထားပါတယ်ဒီအရှင်သင်္သီဝမထေရကတော့ဘယ်မှာလာတယ်လို့ပြီးတော့အရှင်မမောက္ကလကရောမြတ်ကြီးကမန္တကြီးကိုဟောပြတယ်မာရတိစ္စရိယသုတ်တံမှာလာရှိပါတယ်အရှင်သင်္သီဝမထေရဆိုတာကတော့ဒီကဘာမှာအကောင်းဆုံးပွင့်ထွန်းတော်မူခဲ့တဲ့ကကုတ္တန္တမြတ်စွာဘုရားရှိပါတယ်ကကုတ္တန္တမြတ်စွာဘုရားရဲ့လက်ဝဲရန်အက္ခတာဝကတပည့်ကြီးတူဖြစ်ပါတယ်ဒီလဝဲရအက္ခတာဝကတပည့်ကြီးတို့ဖြစ်တဲ့ဒီအရှင်သင်္သီဝမထေရကနိရောဓသမဘတ်ဝင်စားတဲ့နေရာမှာသူကအလွန်ကျွမ်းကျင်လိမ္မာတော်မူတယ်အချိန်ရတိုင်းလည်းနိရောဓသမဘတ်ကိုဝင်စားတော်မူလိမ့်ရှိပါတယ်ဒီနေ့မှာသစ်ပင်ရင်တပင်အောက်မှာနိရောဓသမဘတ်ဝင်စားတော်မူပါတယ်အဲဒီလိုနိရောဓသမဘတ်ဝင်စားနေတဲ့အချိန်ခါမှာမသိနားမလဲကြတဲ့နွားကြောင်သားတွေစိတ်ကြောင်သားတွေလေတော်သမားတွေစတဲ့ပုဂ္ဂိုလ်တွေကမြင်တော့ဩဒီကိုရောကြီးတစ်ပတ်ထိုင်ရက်နဲ့ပြန်တော်မူနေတဲ့အမတန်အောဖို့ကောင်းပါလား
အဲ့ဒီလိုသဘောပေါက်ပြီးတော့တော်ထဲမှာထင်းနေမြက်တင်းစုထေကြီးအပေါ်မှာအုံပြီးတဲ့အခါမိရှို့ကြမိရှို့ပြီးသူတို့ပြန်သွားတဲ့အချိန်ကမှနိရောဓသမဘအချိန်စီတော့အရှင်တင်စည်းဝမထေရကနိရောဓသမဘမှာထားလိုက်တဲ့အချိန်ခါမှာဘေးပတ်ဝန်းကျင်ကြည့်လိုက်တော့အမတန်ပေါက်ပန်းပွင့်အစင်းလိုရဲညှိနေတဲ့မိကြီးမိခဲတွေတွေ့အဲ့ဒီမိကြီးမိခဲဘောမှာအရှင်တင်စည်းဝမထေရလျှောက်ပြီးသွားလိုက်တာနည်းနည်းမှပူလောင်တဲ့အချင်းရာမရှိဘူးအရှင်တင်စည်းဝမထေရရဲ့ခန္ဓာအိမ်မှာဟိုရုံစင်မြတ်ထားတဲ့သံဃာကိုလည်းမွေးညင်းလေးတစ်ပင်လောက်တောင်မှမိလောင်ကျွမ်းမှုမရှိဘူးအံ့ဩဖို့မကောင်းဘူးလားသိကောင်းတယ်ဒီအံ့ဩဘွယ်ရတွေကဘာကိုအခြေခံပြီးဖြစ်တယ်လဲလို့မေးရင်စိတ်ရဲ့စွမ်းအင်တတ္တိပဲနော်အဲ့ဒီစွမ်းအင်တတ္တိလေးကိုတကုတ်ထက်မြက်အောင်ဒီနေ့တရားနာနေတဲ့ပြိတ္တတွေလေ့ကျင့်မယ်ဆိုလို့ရှိရင်လေ့ကျင့်လို့မရဘူးလားရနိုင်တဲ့စွမ်းအားတွေရှိပါတယ်ဥစ္စတို့သာသနာတော်သိအားရဖို့ကောင်းတယ်နော်အဲ့ဒီသင်္ဇီဝမထေရကြီးကလည်းခုနကလိုမဋိဌံဘူးနာနာဘတ်တအဝိကောပနမိမိနဲ့ဆက်ဆက်နေတဲ့ပြိခရာတွေကိုမိလောင်ကျွမ်းမှုမရှိအောင်ဒိဋ္ဌံတော်မမူတဲ့အတွက်ဒီလိုဖြစ်ရနော်သို့တော့မဒိဋ္ဌံပေမဲ့လို့မိမိနဲ့ဆက်ဆက်နေတဲ့ဝိယုံသုံးဆောင်ထားတဲ့ဒီပြိခရာတွေကိုတော့မိလောင်နိုင်တဲ့စွမ်းအားမျိုးရှိလားမရှိဘူးဒါသမာဘတ်ရဲ့စွမ်းအားအဋ္ဌိသမာဓိဝိဖာရလို့ဒီလိုခေါ်ထားပါနော်သမာဓိရဲ့စွမ်းအင်တစ်ခုပဲဒါနန္နာဘတ္တအဝိကောပနဒါဒိဋ္ဌံရတယ်နောက်တစ်ခုနံပါတ်2ကတော့သံဃပฏิမာနနသံဃာရောကခေါ်ခဲ့ရင်နိရောဓသမဘတ်မှာထပ်ပါစေဒိဋ္ဌံရတယ်နံပါတ်3ကတော့တတ္ထုပေကောသနဘုရားရှင်ခေါ်တော်မူလို့ရှိရင်နိရောဓသမဘတ်မှာထပ်ပါစေဒီလိုဒိဋ္ဌံရတယ်အဲ့ဒီလိုမဒိဋ္ဌံခဲ့ဘူးဆိုလို့ရှိရင်ဘာဖြစ်လဲသံဃာတွေကကိစ္စတကုရှိလို့သိနေမှာကံကြီးကံငယ်တကုရွတ်ဆောင်เสียရှိလို့သံဃာဆုလိုက်တဲ့အချိန်ခါမှာဒီကိုယ်တော်တစ်ပါးပြောင်းနေပြီပြောင်းနေမယ်ဆိုလို့ရှိရင်ကဲသံဃာတော်ကခေါ်တော်မူတယ်ဒီကိုယ်တော်နိရောဓသမဘဝင်စားနေပြီဆိုတဲ့သတင်းကြတော့သံဃာကခေါ်တယ်လို့သွားခေါ်ကြလို့ခိုင်းလိုက်ထိုမထေဥပ္ပဇာရတော့12တောင်ဥပ္ပဇာအတွင်းလောက်ရောက်တဲ့အချိန်ခါကြရင်ဒီနိရောဓသမဘကအလိုလိုထတယ်ဘာဖြစ်လို့လဲသံဃာရဲ့အမိတ်အာဏာဆိုတာအမတန်ပြင်းထန်တယ်အလားတူပဲဘုရားရှင်ကခေါ်တော်မူပြီဆိုလို့ရှိရင်လေဘုရားရှင်ခေါ်တော်မူလိုက်လို့ခိုင်းစေလိုက်တဲ့ယဟန်တော်12တောင်ဥပ္ပဇာအတွင်းရောက်ထတဲ့နိရောဓသမဘမှာထားအကယ်၍ဒိဋ္ဌံထားခဲ့မယ်ဆိုလို့ရှိရင်တော့သံဃာကအလိုရှိတယ်ဆိုတာနဲ့လာပြီးခေါ်နေဖို့မလိုဘူးနိရောဓသမဘမှာထားလို့ရဘုရားရှင်ကအလိုရှိတယ်ဆိုလို့ရှိရင်လာပြီးခေါ်နေဖို့မလိုဘူးနိရောဓသမဘမှာထားလို့ရတယ်ဒါကြောင့်သူကဒိဋ္ဌံပေးရတယ်နောက်တစ်ခုနံပါတ်4အဋ္ဌဏပရိစ္ဆေဒအချိန်ကာလကိုပိုင်းခြားပြီးတော့ဒိဋ္ဌံပြီးသမဘဝင်စားရတယ်အထူးသဖြင့်ကတော့မိမိရဲ့အာယုသင်္ခါရဘယ်ချိန်ခါမှတက်တန်းကုန်ဆုံးမလဲဒါကိုလှမ်းတော့ကြည့်ရတယ်တက်တန်းကုန်ဆုံးမဲ့အချိန်ကာလကိုမှတ်မြောက်ပြီးတော့ရက်ကိုပိုင်းခြားပြီးတော့ဒိဋ္ဌံရပါတယ်9ရက်တည်းတော့များသောအားဖြင့်မပိုးကြဘူးအစာဟာရရဲ့စွမ်းအင်တတ္တိက9ရက်လောက်ပဲတည်တတ်အောင်စောင့်ထိန်ထားနိုင်တဲ့စွမ်းအားရှိလို့9ရက်တည်းများသောအားဖြင့်တော့မပိုးဘူးလို့ဒီလိုသတ်မှတ်ချက်တော့ရှိတယ်တဏှာကြီးဖြင့်တဏှာကြီး1မိနစ်ဖြင့်1မိနစ်တရက်ဖြင့်တရက်2ရက်ဖြင့်2ရက်အစတည်းဖြင့်မိမိကြိုက်နေတဲ့တလို့ကာလကိုပိုင်းခြားပြီးတော့ဒိဋ္ဌံရပါတယ်အဲဒီလိုဒိဋ္ဌံထားရဲ့ဒိဋ္ဌံချက်၄ခုကိုအာဂိစဉ္ညာယရဏဇမ္မဝင်စားပြီးလို့ထတဲ့အချိန်ခါမှာဒီ၄ခုကိုဒိဋ္ဌံရအဲဒီလိုဒိဋ္ဌံပြီးတဲ့အချိန်ခါကျတော့အာဂိစဉ္ညာယရဏဇံကိုပြန်ပြီးတော့ဝိပဿနာရှုဖို့မလိုတော့ဒိဋ္ဌံပြီးတဲ့တပြိုင်နက်တည်းနိဗ္ဗာန်ဉာဏ်ယရဏဇံကိုဆက်ပြီးဝင်စားလိုက်ရင်နိဗ္ဗာန်ဉာဏ်ယရဏဇံစောလေးတစ်ကြိမ်နှစ်ကြိမ်လောက်တော့မဟုတ်နှစ်ကြိမ်လောက်ကြလိုက်တာနဲ့နိရောဓသမဘဆိုင်သွားတယ်စိတ်စရတိတ်တွေချုပ်သွားတယ်စိတ်စရတိတ်တွေချုပ်လိုက်တဲ့အတွက်စိတ်စရတိတ်ရှိမှထင်ရှားဖြစ်နိုင်တဲ့စိတ္တဇရုပ်တွေလည်းဖြစ်ခွင့်မရှိတော့ဘူးချုပ်သွားတယ်ဘာကြံလဲကံကြောင့်ဖြစ်တဲ့ရုပ်တွေကြံတယ်ဥတုကြောင့်ဖြစ်တဲ့ရုပ်တွေကြံတယ်အာဟာရကြောင့်ဖြစ်နေတဲ့ရုပ်တွေကြံနေတယ်ဒါကြောင့်ဒီသာသနာတော်မှာအစစ်အမြင့်ဆုံးဖြစ်နေတဲ့ဒီနိရောဓသမဘဒီပင်စိတ်စရတိတ်ရုပ်တရားတွေအလုံးချုပ်တာဟုတ်သလားမဟုတ်ဘူးရုပ်တည်နဲ့အကုန်ချုပ်သလားမချုပ်ပါဘူးဒါအစစ်အမြင့်ဆုံးသမဘတ်တစ်ခုပဲနော်ဒါကြောင့်ဒီနေ့ဖလသမဘတ်ဒီရုပ်တည်နဲ့အကုန်လုံးချုပ်ပါတယ်ဆိုရင်ကဟုတ်ပါမလားမဟုတ်ဘူးအသင်္ကတတအငိမ့်တဖလသမဘတ်ရဲ့အာယုံဖြစ်တဲ့အသင်္ကတတအငိမ့်တနိဗ္ဗာန်မှာတော့ယုံနာမရှိတာမှန်တယ်ယုံနာမရှိတဲ့ဒီအသင်္ကတတအငိမ့်တနိဗ္ဗာန်ကိုလှမ်းသိနေတဲ့ဖိုစိတ်မက်စိတ်ဖိုစိတ်ဆိုတာကတော့မရှိဘူးလားရှိနေတယ်ဒီသမဘတ်တွေဒါနည်းနည်းလေးကွဲပြားဖို့လိုတယ်နော်ကဲအဲ့ဒီအချိန်ခါမှာဒီနိရောဓသမဘတ်ကိုဝင်စားတော့မဲ့အချိန်ခါမှာပုဂ္ဂိုလ်ကဘာဖြစ်လဲခုနကပြောခဲ့ပြီးပြီ
ဒီနိရောဓသမဘဝင်စားတော့မယ်ဆိုတဲ့စိတ်ထားလည်းမဖြစ်ဘူးဝင်စားနေပြီဆိုတဲ့စိတ်ထားလည်းမဖြစ်ဘူးဝင်စားပြီးပြီဆိုတဲ့စိတ်ထားလည်းမဖြစ်ဘူးဒါပေမဲ့ဒီနိရောဓသမဘကိုဘယ်လိုစိုက်သွားတယ်လို့မေးတော့အထခောတာပုဗ္ဗေတတ္ထစေတံဘာဝိတဟောတိယတတရထာယဥပနေတိအဲ့ဒီခုနကဒိဋ္ဌံနဲ့၄ချက်ပဲမိမိက9ရက်ပိုင်းခြားပြီးဒိဋ္ဌံထားရင်အဲ့ဒိဋ္ဌံနဲ့စိတ်ကလေးကနိရောဓသမဘမှာထအောင်စွမ်းဆောင်ပေးတယ်9ရက်ဒိဋ္ဌံထားရင်9ရက်ပြည့်တာနဲ့ထမယ်တဏှာယီဒိဋ္ဌံရင်တဏှာယီပြည့်တာနဲ့ထမယ်2နာရီဒိဋ္ဌံရင်2နာရီပြည့်တာနဲ့ထမယ်တရက်ဒိဋ္ဌံရင်လည်းတရက်1မိနစ်ဒိဋ္ဌံလည်း1မိနစ်ပေါ့နော်အဲ့ဒီဒိဋ္ဌံလိုက်တဲ့ဒီစိတ်ကလေးကပဲဒီနိရောဓသမဘမှာထအောင်စွမ်းဆောင်ပေးတယ်ဒီဒိဋ္ဌံလိုက်တဲ့စိတ်ကလေးကပဲနိရောဓသမဘကိုစိုက်သွားအောင်ဒိဋ္ဌံစွမ်းဆောင်ပေးတယ်နော်ကဲနောက်တစ်ခုစိတ်ဓာတ်သူကျွဲတရားကကြီးကဆက်ပြီးတော့မေးပြန်တယ်ပညာဝိရိဒနိရောဓသမပိသန္တတဗ္ဗနာဗန္တိဘိက္ခုနောကတမေဓမ္မပထမနိရောဓတိယတိဝါကာယသင်္ခါရောယတိဝါဝစီသင်္ခါရောယတိဝါစိတ်ဓာတ်သင်္ခါရောပညာဝရဏတို့ရဲ့ထုတ်ရဖြစ်တဲ့ဒီနိရောဓသမဘကိုဝင်စားတော်မူတဲ့ယဟန်တော်အဖို့ဘယ်တရားတွေကကောင်းဆုံးစချုပ်တယ်လဲကာယသင်္ခါရကအရင်ချုပ်သလားဝစီသင်္ခါရကအရင်ချုပ်သလားစိတ်ဓာတ်သင်္ခါရကအရင်ချုပ်သလားလို့ဒီလိုမေးတယ်ကာယသင်္ခါရဆိုတာကဘာလဲဝင်သက်လေထွက်သက်လေအသက်ရှူတာကပဲအရင်ချုပ်သလားဝစီသင်္ခါရခေါ်တဲ့ဝိတ္တဝိသရကပဲအရင်ချုပ်သလားသို့မဟုတ်စိတ်ဓာတ်သင်္ခါရခေါ်တဲ့ဉာဏ်ဝေဒနာတွေကပဲအရင်ချုပ်သလားလို့ဒီလိုမေးတယ်အဲဒီလိုမေးလိုက်တဲ့အချိန်ခါမှာကာမဘူမထေမြတ်ကဘယ်လိုပြန်ပြီးတော့အဖြေပေးတယ်လဲပညာဝရိဒနိရောဓသမပိသန္တတခောကာပတိဘိက္ခုနောဝစီသင်္ခါရောပထမနိရောဓတိတတောကာယသင်္ခါရောတတောစိတ်ဓာတ်သင်္ခါရောခေါင်းဆုံးပညာဝရဏတို့ရဲ့ချုပ်ရဖြစ်တဲ့နိရောဓသမဘကိုဝင်စားတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာခေါင်းဆုံးဝစီသင်္ခါရကအရင်ချုပ်တယ်ဒုတိယကာယသင်္ခါရချုပ်တယ်တတိယစိတ်ဓာတ်သင်္ခါရချုပ်တယ်လို့ဒီလိုအဖြေပေးတယ်အဲ့ဒီအဖြေကတော့ဘုန်းကသမဘ၈ပါးကိုနည်းနည်းလေးဝင်စားတတ်တဲ့ပုဂ္ဂိုလ်များသို့မဟုတ်နားလည်တဲ့ပုဂ္ဂိုလ်များသဘောပေါက်ပါလိမ့်မယ်ဘုန်းကပြောခဲ့ပြီးပြီနိရောဓသမဘဝင်စားခြင်းနဲ့ဆိုလို့ရှိရင်အကောင်းဆုံးကတိုင်းတစ်ခုကိုပေါ့နော်အဖြူဆိုလဲအဖြူပေါ့ဒီကတိုင်းပထမဇန်ဝင်စားရတယ်ပထမဇန်ဝင်စားပြီးတဲ့အချိန်ကမှပထမဇန်မှထပ်ပြီးဒီပထမဇန်နန္တရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးတော့ဝိပဿနာရှုရတယ်ဒါကဒုတိယဇန်ဝင်စားရတယ်ဒီဒုတိယဇန်နန္တရားတွေကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးတော့ဝိပဿနာရှုရပါတယ်အဲဒီလိုအစဉ်အတိုင်းဘုန်းကပြောခဲ့ပြီးပြီဘယ်ထိရှုရလဲဝိညာဉ်ဉာဏ်ဇာရဏဇန်တိုင်အောင်ဝိပဿနာရှုရတယ်အဲဒီလိုရှုလာတဲ့အချိန်ခါမှာဒုတိယဇန်ကိုကိုးပြီဆိုတာနဲ့ဝိတ္တဝိသရကပြုတ်ပြီးတော့ကြာမသွားဘူးလားကြာသွားပြီဝိတ္တဝိသရချုပ်တဲ့ဒါစတုတ်ကဏီပေါ့နော်စတုတ်ကဏီမှာဝိတ္တဝိသရချုပ်သွားတဲ့အခါပြုတ်သွားတဲ့အချိန်ခါမှာဒုတိယဇန်ကူးတယ်ဒုတိယဇန်မှာပီတိဒုက္ခဧကဂရခေါ်တဲ့ဇန်က၃ပါးပဲရှိတယ်ဒီတော့ဝိတ္တနဲ့ဝိသရကိုဝစီသင်္ခါရလို့ခေါ်တော့ဝိတ္တဝိသရချုပ်သွားပြီဆိုလို့ရှိရင်ဒီဝစီသင်္ခါရကိုရှိအောင်မလားမရှိတော့ဉာဏ်ဒီစိတ်ကူးမှုကအရင်ဖြစ်ရစကလုံးအတန်လေးကနောက်မှပေါ်တယ်ဉာဏ်ဒီစိတ်ကူးမှုတွေမရှိတော့ဘူးဆိုရင်စကလုံးအတန်ကောဖြစ်အောင်မလားမဖြစ်တော့ဒါကြောင့်ဒုတိယဇန်ဝင်စားလိုက်တဲ့အချိန်ခါတည်းကဒီဝိတ္တဝိသရနဲ့ချုပ်သွားတဲ့အတွက်ဝစီသင်္ခါရဟာလည်းဒီဒုတိယဇန်အခိုက်မှာချုပ်သွားပြီနိရောဓသမဘရောက်ပလားမရောက်သေးဘူးနော်ဒါဝစီသင်္ခါရကအကောင်းဆုံးချုပ်တယ်ဒုတိယဘာချုပ်တယ်လို့ပြီးတော့ကာယသင်္ခါရချုပ်တယ်ဘယ်ချိန်ကမှကာယသင်္ခါရချုပ်တယ်လဲသရုပ်ဒဇံစိုက်ပြီဆိုတာနဲ့အသက်မရှူတော့ဘူးနော်ဒါကြောင့်သရုပ်ဒဇံအခိုက်မှာကာယသင်္ခါရမချုပ်ဘူးလားချုပ်သွားပြီနံပါတ်3စိတ်ဓာတ်သင်္ခါရဘယ်ချိန်ကမှချုပ်တယ်လို့ပြီးတော့နေဝတညာဏဉာဏဇံဇောတစ်ချိန်နှစ်ချိန်ကြပြီးတာနဲ့စိတ်ဓာတ်သင်္ခါရစိတ်စိတ်တွေအကုန်လုံးချုပ်သွားပြီတင်ညာဝေဒနာလည်းချုပ်တယ်စိတ်စိတ်တွေလည်းအကုန်ချုပ်တယ်ဒါကြောင့်နံပါတ်3ကစိတ်ဓာတ်သင်္ခါရချုပ်တယ်လို့ဒီလိုပြန်ပြီးတော့အဖြေပေးတယ်နော်ယောယံဗန္တိမတောကာလင်ကတောယောဇာယံဘိက္ခုတင်ညာဝရိဒနိရောဓသမံပန္နောဣမေတံကိဏ္ဍနာကရဏန္တိအရှင်ဘုရားသေတဲ့ပုဂ္ဂိုလ်နဲ့နိရောဓသမဘဝင်စားတဲ့ယဟန်တော်ဘယ်လိုကြွားချချက်ရှိသလဲဒီမေကွန်းတစ်ခုမေးတယ်နော်ယောယံကဗန္တိမတောကာလင်ကတောတန္တကာယသင်္ခါရောနိရောဓပฏิပတ္တတောဝစီသင်္ခါရောနိရောဓပฏิပတ္တတောစိတ်ဓာတ်သင်္ခါရောနိရောဓပฏิပတ္တတောအာယုပရိခိနောဥဒ္ဓမဥပသန္တာဣန္ဒြိယာနိဝိပရိဘိနာနိသေတဲ့ပုဂ္ဂိုလ်ကတခါကြီးနံပါတ်1
Kaya Denkara correct when the late to the late showed it. At the Meshu, no? Number ne was it Denkara? We did a Wizarale showed it. Number though, say that Denkara says the lady showed it. Number lee, are you breaking Udamalo correct? Go with that. Zivi generally and Sindra, no? Yosivi Yosividan and Sindra needed a boom with that. Are you look correct? Go with that. Showed it. Nambanga are you breaking up? Yosivida showed it. Nambanga Udama correct, Gongwida showed it. Number job in Riani, we break Brina. Yesi, Egina, Gina County, Shaji, Koji, Sore, Ajidadile, Yesi got it, choked it. Taga, the Boko. Niroda the Maba went out a Boko Jaro, Belucile. Yosa, Quayanga, Betty, Beku, the Navarita, Niroda the Mabano. Tadabi Kaya Denkara Niro Dobri Batado. Was it Denkara Niro Dobri Batado? Say that Denkara Niro Dobri Batado. Are you a breakino Udama Aubadana in Riani way Badanani? Tadi Niroda the Maba Winzare Hanoy, Nanamale, nobody at the Majura address, Kaya Denkara showed. Number ne Wida Wizara Majira address, was it Denkara showed. Number though, say that Denkara, says the day Majira address. Say that the Karale showed it. Number lee, are you a breaking Yo Zividalo, cause of other Zividin, Machoku, Papilole, Kamaza Yodi Celebido, DC needed. Not a good number, Nga, Udama correct, Gomwida, Machoku, she needed. Number job in Riani, Webadana. In Riha, alone chilling than she needed. No, Papilole. Ini dia jilin tansimu yoneraga. Gunaga ini dia seraga. Yesi aji, naji, nakauji, shaji, goji, buimano aji. No, eri aji dadi. Saya ayuniga labi yakalede. Achinkamadi aji dadi ma kuwa papilale. Raga doda mohazare anjidiga labi luli bejandwa. No, niroda the maba wenzani de boguya tandama. Di saya ayuniga di ajida digo labido yakabu isidila mashiro yakabu mashire adwa di ayunigo ajang kambiro domo di ajida dine ayuniya yakamugo ache kambiro sisride je phimu la sidila mashiyo mashire adwa jaw niroda tamaba adwin ma sei siride de chongyi nire adwa ayuniya yakamu dega mashire adwa di ini de khore ajida de di alon jilin tanshin de Bane Ubama do Lelo Miro Nebura a Chinga Pontani, a Chinga Lanzo Langua, Mandacha, Tontani, Mama, and Yedi, Amumio, Lincoln. Eri Bonzane, Nirada, the Maba, Moenzare, a Chingama, Ayo, Amumio Decade, address Gilida, Mu, and Yedi, Lincoln, do it. Di Mango, Jajana, Dobiro, Kariba Zare, Edi, the Kukurema, the Chaja Lolon Tonjon Tabiro, did that, Domi, Daisy Taman, so in deep money, alone Chilin Biro, Menula, Chilin. Eri Bonza, Dame, Niroda, the Maba, Akaima, Saya, Ione, and Nigeria, Yakamu, Masire, address job. In the alone Chilin than Cindy, no? Are you correct? Gongwe, was Sandy, Abungwe, no? Yozivida Seeders. Yosivida Babilo Chilelo me, Kamza Yodi, Machuja. Tajo, and say alone ye needed, the Nidoda, the Mabadi be Yodi, a golon choda, the Maba Hodla, Mahogu, the Bodu that lady, Sita would load it, no? Any Bodu that Masiga, Mahota, Nara myself, Yora, Yongile, Yongale, Yodin, a golon chogabi, Yobi. Mahobabu, Yodin and Edith, Mafala, the Mabasa, Machoba, join Lemacon, Ashambia, they get choked. They get choked as a droga, Belubio, Lelo, Duma, Ledwin, Magian, Dirago, Dilubio. Ledwin, a droga, came out. A Ledwin, a game out the book, get the guy, he says, the Yodin and a golon choked at Solution. Mimiro and Nila Ayaba, Palada Maba, Timey, Wenzan, needed Bogo, Vega, Bogo, Jim, Yenram, Mimula, Miro. Zoga Palada Mabagoro, when that one kind of Nai wins that, Naiva wins that as one kind of Yodin and a go choke. And Yodin and a go choke and choke by the one candidate, the Bogo, Timey, the Maba, when that come a bigger Bogo, Lanky, Yenram, Mimula, Yenid. Yodin and a go cholo, Hodla Mogula, Mogu, a go machoku, no?
Ashuga ayo fit the Adangrada Anita Niban Pata Yona Masida. Yona Masida, the Anita Niban Gotla, Ayo Unira, the Sisriga, Mapipula, Pit, Passis Ridile, Messi, Pose. Messi Pose Peter Soina, the Pisogara Kore, Kanangaba Sire, Nebema, Sisrido Midi Saya, Utu Yodigo, Midua Yama, Chinese on our seat. And there's a Haria Utu Sia, no? The Messi Pose the Garia Utugo, Midua people needed address. Haria Utu Yoshima, Chinese on our sea valley. Haria Utu Galeria Utu, the good Chinese on our machine, Jan needed. Yodia didn't Bonsama, the Pitane, but Yodo needed the Ujin Pinane, so I'm Mashibu Galakore, a more needed a pit. The Kujin Pinane, so Mashijabu, Daja, Udino, Paladamaba, who the Yodi Nani Agolo, Chotaro, Mohobu. Diro, not a good. The Gansabido, Mibiane. Bere Bogone, Pala, the Niroda Maba, when that a Bogone, two Jajago, maybe the Chinkama. Not the Gosita, Duja Dagajiga, Basabi, Otale, Katambana Bandit, Dina Wirida, Niroda, the Mabadia, Otana, Hodi. Dina Urinaro, Toya Peter, Niroda, the Mabama, Babum, Babam, Vanilla, Akin, Tabale, no? Tabum, Senego, Migi. Nago Gabadin. Zilega Gadaba Dragara, Omo, Degroni to Uchid. He Degroni that was dressed on the Bioso, no Sabide, a chain Kamasita, Duja Dagajiga, Famile. Ashimia did Degro Uchid, Tanama, when you begin and Joko Pamia Antonina, Nippon Block Javale, Melado. Nippon don't say she be well, Piambiro, she be, no? I didn't Nippon don't say a dreamer, no? Nippon don't say a dreamer, Ashimia. Only Manoda Damalo, cause of other Lure, Mamma Gudo, Gamabra, Dia Savade, Long Game Nimia needed. Ria Figo Bilo Benton as one I see the Nya Amin Dudi, Yashi Vadra, so we are Dimego Meji, no? Mele de Chinkajaro, Bonaga, Atelica Gadabadiga, Babian Chile. He may he come mega, but he didn't Amadi, would he, Babi Dada, Nati Gosi, Odra, Odri Manoda Damo, La Maria, Nana, with the Adiga of Father Wiharo. Habadi Dayagaji Imehigo, Tinda Madi, what they don't say to Galabalo. Babi Dada, she about the Chingali, she don't mean Cosi the Zonda Kodo, Odri Manoda Damo, Luroya, Gudo Gamabradia Savada, Dalomia do. Alamaria Nana, we did a Ria Bogodo, Nya, Amian Dugo, Adigado Yashi, if Father Wiharo, Chanjan, Dada, Nitanya, Jin, the body of Midi, Nati, Mashigava. Inyadra Negiasa, Muniasa, Power Lani for Danayasa. Oh, more chin, grown don't Tailed the Chinkama Mada Talelo Shin, Pima Ganid, Ponigo, Carboya, address, Dongi Lego, Gansoya Jin, so Eddie Dongu Yashi, a yoga, Loy, Nidonga, Advent Jinja Jogo, Bamia Atolata, Luroya Gudo Gamabra, Dia Savada, Dalon Nimia needed. Ria a Jago below Benin as one I did, and Yamin Dudi, Dakuma, Mayashika Babu, Chanda, Jump, Chanda's one, Nathan Yaji, a jump it, the Yadu Yamago, and Dakuma, Mayashika Babu, so we don't be. You might eat the guide in Senajida, no? A woman bene a bien and Nippon don't sell out Jen. Any Jelitama do Yari a Jodialiga, one more Tataku. Garon don't need a Daku. Tala de Chinkama, Pema Gandhi, a Ponigo, Bopoya, a dread, Kadaboya, a dread. Udam easily the cook, kind to a gin, deep don't go to the jewel of a yard. And don't allow the atom the guy eating my detailed sitting the sheep. Hold on. Eddie a joe don't go over yam solution, dummy bamana, Madrapi, Drabon Gaibamana, Magaibu, no? Dear Pema Benita Pony, Cadrello Yayola, a job and seated solution, the Jomio Longam Yogo, Sabi, local Gomamana, Magono, no? The Gaji left Yamu, the Gaji get Payashi Shingoromaya, Dadrama, Wayabi, the Adama, the Jinjanjoko, Bomia Atu, the Nippon Block Javle, made a Dugal Nid Donze. A Nid Donze at Drepa, no? Dugal Sabido made it. He may bana de Gabadi Dinda Madi, what they hear. I think got the Odiri Manoda Damo, Alamaria, and Dadana with the Adigato, Father Wiharo. And it need those and Dadama, Wayabi Jilado. Jilade, a dredge.
လူတို့ရဲ့တာမန်ကုသိုလ်ကာမဗရာတရား7ပါးတဲ့တာလွန်မြင့်မြတ်နေတဲ့အရိယာတို့ရဲ့ဉာဏ်အမြင်တို့ကိုရရှိပြီးတဲ့အခါချမ်းချမ်းသာသာနေထိုင်နိုင်ခြင်းရဲ့အကြောင်းတရားလေးတွေကိုရရှိပါသလားချမ်းချမ်းသာသာနေထိုင်နိုင်ရလားလို့မေးကြည့်လိုက်တဲ့အချိန်ခါကျတော့မှဘာဖြစ်လဲတပည့်တော်ဟာဂိနောပိတိယဗန္တိအဟံယိဗန္တိယာဝတေဝအကင်ကာမိဝိစေဝကာမိဝိသအကုသလေဟိဓမေဟိသာဝိတေကသဝိစရံဝိဝေကေသပိတိဒုက္ခပရမဇာနဥပါဒံပိစဝိဟရာမိတပည့်တော်ကလူသမန်တကာတူဖြစ်ပါတယ်နော်တပည့်တော်ဘလောက်အလိုရှိတယ်အလိုရှိသလောက်ပထမဇံကိုဝင်စားပြီးနေထိုင်နိုင်တယ်အလိုရှိသလောက်ဒုတိယဇံကိုဝင်စားပြီးနေထိုင်နိုင်တယ်အလိုရှိသလောက်တတိယဇံကိုဝင်စားပြီးနေထိုင်နိုင်တယ်အလိုရှိသလောက်သရုဒ္ဓဇံကိုဝင်စားပြီးနေထိုင်နိုင်ပါတယ်နောက်တစ်ခုသူကဗာဆက်လျောက်ထားတယ်သစေကောပနဟံဗန္တိဘဂဝတ္တောပုပ္ပေဘဂဝတ်သစေကောပနဟံဗန္တိဘဂဝတ္တောပထမတရံကာလံကရိယအနိစရိယံခောပဏိတံယမံဘဂဝဧဝံပြာကရိယနတ္ထိတံတံယောဇနာယေနတံယောသနိတတံယောတောစိတောကပတိပုဏ္ဏဣမံလောကအာကိဉ္စီဟာတိဗန္တိအရှင်ဘုရားသစေအကဲ၍ဟံတပိတော်သည်ဘဂဝတ္တောဘုရားရှင်တဲ့ပထမတရံရှိဥစွာကာလံကရိယအကဲ၍ကွယ်လွန်ခဲ့သည်ဖြစ်အံဘုရားရှင်နဲ့တပိတော်နှစ်ဦးတပိတော်ကဘုရားရှင်နဲ့စောပြီးတော့ဘဝတစ်ခုအဆုံးသတ်ပြီးကွယ်လွန်သွားခဲ့မယ်ဆိုရင်နော်ယေနတန်ယောဇနိနာအကျဉ်တန်ယောစဉ်ကြောင့်တန်ယောတော်ရှင်တွဲနေသည်ဖြစ်ပဲစိတ်တော်ကပဲဒီစိတ်တသူကြတိပုဏ္ဏနောက်ထပ်တစ်ဖန်ဣမံလောကဤကာမ11ဘုံဟုခေါ်ဆိုအပ်တဲ့လောကသို့အာကိစေယပြန်လာလျာ၏တန်ယောဇနံထိုကဲ့သို့ကာမဘုံသို့ပြန်လာကြောင်းဖြစ်တဲ့တန်ယောစဉ်တရားမျိုးသည်နတ္တိမရှိသည့်သာလျှင်ဒီအတ္တိဧဝံဤသို့လျှင်ယမအကျဉ်စကားကိုဘဂဝါမြတ်စွာဘုရားသည်ဘာဖြာကရိယပြောဆိုလျာ၏ဧတံဤကဲ့သို့ပြောဆိုတဲ့စကားမျိုးသည်နတ္တိကိုမရှိသည်သာလျှင်ဒီဧတံဤကဲ့သို့မရှိခြင်းဒီကအနိစရိယမအံ့ဩလောက်သည်သာလျှင်ဖြစ်ပါပေ၏အရှင်ဘုရားတပည့်တော်နဲ့ဘုရားရှင်နှစ်ဦးရှိတယ်တပည့်တော်ကအရင်ကွယ်လွန်သွားခဲ့လို့ရှိရင်ဘုရားရှင်ကနေတပည့်တော်ကိုပြောလိုက်မယ်စိတ်ဓာတ်သူကြတဲ့ကာကြီးရဲ့တန်တမှဒီကာမဘုံတို့နောက်တစ်ဖန်ပြန်လာစေတတ်တဲ့တန်ရောစဉ်ကြိုးတယ်မရှိတော့ဘူးဆိုပြီးတော့ဒီလိုပြောလိုက်မယ်အဲ့ဒီပြောကြချက်ဒီအံ့ဩလောက်တဲ့အကြောင်းအရာမျိုးမဟုတ်ပါဘူးဘာဆိုလိုတာလဲဒီလိုဘုရားရှင်ရဲ့ပြောကြချက်ကမအံ့ဩလောက်ပါဘူးတပည့်တော်ကဒီအနာဂါမိမညာဘုံညာရသည့်တိုင်အောင်ကာမဘုံလာကြောင်းဖြစ်တဲ့တန်ရောစဉ်တွေကိုကုန်ခန်းအောင်ကျင့်ခဲ့တဲ့ကျင့်စဉ်ကဒါလျင်သာလွန်ပြီးတော့အံ့ဩလောက်ပါတယ်လို့ဒီလိုပြန်ပြီးတော့ဖြေတယ်နော်အဲ့ဒီခါကျတော့မှဣစိယံဝတ္တဘောအဘုဒ္ဓံဝတ္တဘောဓမ္မတာဒုက္ခတတယတ္တယိနာမဂိဟိဩဒတဝတ္တနောဧဝရူပံဩဒတိမနုဿဓမ္မအလမရိယညာဏတတနာဝိသေတအဓိကမိတ္တိဖာတုဝိဟာရံဩသိအံ့ဩဖို့ကောင်းပါလားအမတံအံ့ဩပဲကောင်းတယ်မဖြစ်စဖို့ဥသိဖြစ်ပါပြီတဲ့လူသမန်တရားကတဥဖြစ်ပေမဲ့လို့ဒီလောက်တော့ကိုယ်ွယ်အထရာဖြစ်တဲ့လူတို့ရဲ့ကုသိုလ်ကမ္မဗရာတရား7ပါးတဲ့တန်လွန်မြင့်မြတ်နေတဲ့အရိယာဖြစ်ဖို့ရညာအမြင်တူးတွေကိုရရှိစေနိုင်တဲ့ချမ်းသာသာနေထိုင်ခြင်းရဲ့အကြောင်းဖြစ်တဲ့တရားတူတရားမြတ်တွေကိုရရှိနိုင်ပါပြီတဲ့ဒီလိုရရှိနိုင်ခြင်းဟာအလွန်အံ့ပဲကောင်းပါပြီတဲ့ဆိုပြီးတော့အစိလကတ္တဗကြီးကအစိလကကတ္တဗကြီးကချီးမွမ်းစကားပြောကြတယ်နော်ပြောကြပြီးတော့ဘာလုပ်တယ်လဲလဘေယဟံကပတိဣမတမေဓမ္မဝိနည်းပပိဇံလဘေယဥပတံပရံတခါကြီးရဲ့သာသနာတော်တွင်မှာကျွန်ုပ်ရှင်ဟန်ပြုခြင်းနဲ့ရှင်အဖြစ်ယဟန်ဖြစ်ကိုရလိုပါတယ်ဆိုပြီးတော့တောင်းပန်တယ်အဲ့ဒီခါကျတော့မှသူ့ရဲ့မိတ်ဆွေဖြစ်တဲ့ဒီအစိလကကတ္တဗကြီးကိုအမ္ဗန္တဂရမကျောင်းတိုက်ကိုခေါ်ဆောင်ပြီးတဲ့အချိန်ခါကျတော့မှမထေကြီးတွေတဲ့အနှံပြီးတော့ရှင်ဟန်ပြုတ်ပေးပါရန်လျှောက်ထားတောင်းပန်တယ်မထေကြီးတွေကလည်းရှင်ဟန်ပြုတ်ပေးတော်မူပါတယ်ရှင်ဟန်ပြုတ်ပြီးမကြမီတပါးဒီစိတ်ဉ္ဇာအရာချင်းကပ်ပြီးတော့နိဗ္ဗာန်ကိုဆင်လွတ်နေတဲ့စိတ်ဓာတ်ဖြင့်ကြည်ကြံကြုတ်ကိုပွားများအထုတ်လိုက်တာအရှင်အစိလကကတ္တဗမထေကြီးသည်ယဟန္တာပုဂ္ဂိုလ်တို့အတွင်တပါးအပါဝင်ဖြစ်သွားတယ်အားရစရာမကောင်းဘူးလားသိကောင်းပါနဲ့နော်ကဲဒါကစိတ်ဓာတ်သူကြွယ်တရားကာကြီးဓမ္မဂတိကအရာမှဣရတဲ့ရဖို့ရန်အကြောင်းဓမ္မဝိရဒတရားတော်နဲ့မွေးလျော်ပျော်ပိုက်နှိမ့်ချိုက်နေတဲ့သူတော်ကောင်းဖြစ်ဖို့ရန်အကြောင်းဖြစ်တဲ့သုတ်တန်လေးတွေဖြစ်ပါတယ်နော်ခေါင်းဆုံးပြီးတည်ခဲ့တဲ့သုတ်တန်ကိုပြန်ပြီးဆက်ဆက်ကြည့်အောင်ခိလန္တသဒ္ဒနာသုတ်တန်ပဲနော်ဒီစိတ်ဓာတ်သူကြွယ်တရားကာကြီးမှာဒါသီလလည်းပြည့်စုံတယ်ကလျာဏဓမ္မခေါ်တဲ့ကောင်းတဲ့ကိုကျင့်တရားကောင်းတဲ့တရားဓမ္မတွေနဲ့လည်းပြည့်စုံပုံလေးပဲနော်အဲဒီလိုပြည့်စုံနေတာကိုတွေ့တဲ့အတွက်တရားညောင်သောတနေ့လျှောက်ဆက်ပြီးစိတ်ဓာတ်သူကြွယ်တရားကာကြီးစိတ်ဓာတ်သူကြွယ်တရားကာကြီးတရားညောင်သောလျှောက်ဆက်တဲ့အချိန်ခါမှာနတ်တွေကစုပေါင်းပြီးတော့
နောအနာဂတ်ကာလမှာစင်ကြယ်ပရိမင်းဖြစ်ရဘာလို့ဤဆိုတဲ့ဒီစိတ်ထားလေးတစ်ခုတောင်းတဆမ်းပါဆိုပြီးတော့ဝိုင်းတိုက်တွန်းကြနော်ဘာဖြစ်လို့ဒီဘဲအကျိုးဒုတိကိုမြင်လို့တောင်းတခိုင်းတယ်ယံခောစိတ်တော်ခဘတိသီလဝကလျာဏဓမ္မောသစေပဏိဒိသတိအနာဂတမတ္တနာရာဇအတံသက်ကဝတိတိတတ္တခောအယံဧစိတ်တိသီလဝတ္တစေတောပဏိတိဝိသုဒ္ဓတာဓမိကောဓမိကံဖလံအနုပတ္တိအယံခောစိတ်တော်ခဘတိဤစိတ်ဓသူကျွေတရားကจิตတိကသီလဝါကိုခြင်းသီလနှင့်ပြည့်စုံ၏ကလျာဏဓမ္မောကောင်းသောတရားဓမ္မနှင့်ပြည့်စုံ၏ဘလောက်ကောင်းတဲ့တရားတွေနဲ့သူ့မှာပြည့်စုံနေတယ်နားပြီးပြီနော်သစေအကယ်၍ဟံဃာတိအနာဂတမတ္တနာနောအနာဂတ်ကာလ၌ရာဇသက္ကဝတိစေကြပရိမင်းကြီးသည်အတ္တဖျားလို့ဣတိဣသောသစေပဏိဒိဋ္ဌတိအကယ်၍တောင်းတညာအံတတတောစိတ်ဓာတုကျွေတရားကကြီး၏သီလဝတ္တသီလရှိ၍နေသောတတ္တတောစိတ်ဓာတုကျွေတရားကကြီး၏အယံစေတောပဏိတိဤစိတ်ရဲ့တောင်းတချက်သည်ဝိသုဒ္ဓတသီလစင်ကြယ်နေသည့်အတွက်ကြောင့်ဣဇိတတိမချုဧကံပြည့်စုံပေလိမ့်မယ်စိတ်ဓာတုကျွေတရားကကြီးကကိုကျင့်သီလပြည့်စုံတဲ့သူတော်ကောင်းကြီးလည်းဖြစ်တယ်ကလျာဏဓမ္မခေါ်တဲ့အနာဂါမိမဲ့ညာဘုံညာတိုင်အောင်ကောင်းသောတရားဓမ္မဒီနဲ့ပြည့်စုံနေတဲ့သူတော်ကောင်းကြီးလည်းဖြစ်တယ်ဒါကြောင့်နောက်အနာဂတ်ကာလနဲ့အကယ်၍စေကျေဝိရိမင်းကြီးဖြစ်ခြင်းနဲ့ဆိုတဲ့ဒီစိတ်ကလေးသာတစ်ချက်လောက်တောင်းတလိုက်ပါတောင်းတလို့ရှိရင်သီလစင်ကြယ်နေတဲ့စိတ်ဓာတ်သူကျွဲတရားကကြီးအဖို့သီလစင်ကြယ်နေတဲ့အတွက်ကြောင့်စိတ်ရဲ့တောင်းတချက်ဟူသမျှသည်မချွတ်ဧကံပြည့်စုံပါလိမ့်မယ်ဒီလိုနတ်တွေကမြင်တဲ့အတွက်ဒီအကျိုးတွေကိုမြင်ပြီးတော့နတ်တွေကလာတိုက်တွန်းနေတယ်နော်ဓမိကောတရားရှိတဲ့ပုဂ္ဂိုလ်သည်ဓမိကံဖလံတရားနဲ့လျောညီနေတဲ့အကျိုးတရားကိုအနုပတ္တိအဖမအထက်တွေ့မြင်ရတတ်ပေ၏တရားရှိနေတဲ့ပုဂ္ဂိုလ်တရားစောင့်တဲ့ပုဂ္ဂိုလ်ဆိုတာတရားနဲ့လျောညီနေတဲ့အကျိုးတရားတွေကိုကျင့်ဖန်များစွာထက်ကတွေ့ရမယ်ဒီသဘောရှိသူဒီသဘောတရားတွေကိုမြင်တဲ့အတွက်နတ်တွေကဝိုင်းပြီးတော့တိုက်တွန်းကြတာစင်ကြယ်ဝိရိမင်းဖြစ်ဖို့ရအတွက်သူ့အတွက်ရင်းနှီးရမယ်ဥစ္စာကဘာလဲစင်ကြယ်ဝိရိမင်းဖြစ်ခြင်းနဲ့ဆိုတဲ့စိတ်ကလေးတစ်ခုသာတောင်းတလိုက်ပါခုဖြစ်ဖို့နော်ဆရာမလေးဖြစ်ဖို့တောင်းလွယ်ပါမလားတော်တော်ကြိုးစားရတယ်တော်တော်ကြိုးစားရတယ်နော်မူလရန်ကနေစပြီးတော့ဘွဲရတဲ့အထိနှစ်ပေါင်းများစွာမကြိုးစားရဘူးလားခုဒီမှာစင်ကြယ်ဝိရိမင်းကြီးဖြစ်ဖို့ရအတွက်သူရင်းနှီးလိုက်ရမယ်လုပ်ငန်းချက်ကလေးကဘာလဲစိတ်ကလေးတစ်ခုပဲစိတ်ကသာစင်ကြယ်ဝိရိမင်းကြီးဖြစ်ခြင်းနဲ့ဆိုရင်ဖြစ်ကိုကျင့်တဲ့ဧကံဖြစ်တော့မယ်ဘာကြောင့်လဲသီလဝကိုကျင့်သီလရှိတယ်ကလျာဏဓမ္မကောင်းသောတရားဓမ္မတွေနဲ့ပြည့်စုံနေတယ်ဒါကြောင့်ဒီနေ့တရားနာပရိသတ်အပေါင်းတော်ကောင်းတို့ဟာလဲကိုကျင့်သီလတွေနဲ့ပြည့်စုံမယ်ဆိုရင်ကလျာဏဓမ္မခေါ်တဲ့ကောင်းသောတရားဓမ္မတွေနဲ့သာပြည့်စုံကြမယ်ဆိုရင်စိတ်ရဲ့တောင့်တချက်ဟူသမျှဒီမချွတ်ဧကံမပြည့်စုံနိုင်ဘူးလားပြည့်စုံနိုင်ပါတယ်နော်အဲ့ဒီအခါကျတော့မှဒီကနေ့ဘေးဝိုင်းထိုင်နေတဲ့ဆွေမျိုးသားချင်းတွေကဘာလုပ်တယ်ကဲဒီလိုဆိုလို့ရှိရင်ကျွန်တော်တို့ကလည်းအဆုံးမဩဝါဒပေးသွားပါအောင်ဆိုပြီးတော့ဝိုင်းပြီးတောင်းခံကြတယ်အဲ့ဒီခါကျတော့မှတသမယီဟောအေယံသိခိတဗံဟောသင်ဆွေမျိုးသားချင်းအပေါင်းတို့သည်တသမတို့ကြောင့်အေဝံဤသောသိခိတဗံကြည်ကြံကြောကိုပွားများအထောက်ကြပါဒီလိုကြည်ကြံကြောကိုပွားများအထောက်ကြစမ်းပါဆိုပြီးတော့နောက်ဆုံးသူကတရားဟောသွားတယ်နော်ဘုဒ္ဓေအဝဇ္ဇပတတိနသမဏဂတဝိသမဣတိပိသောဘဂဝါရံသမန္တဗုဒ္ဓဝိဇ္ဇာစရဏသမန္တောသူကတောလောကဝိတုအနုတရောပုရိသဓမ္မသရတိတတ္ထဒေဝမနုဿာနံဗုဒ္ဓဘဂဝါတိဘုဒ္ဓေဖျားရှင်အပေါ်၌အဝဇ္ဇပတတိနမတုံမလုံးသက်ဝင်၍ယုံကြည်နေတဲ့သရတရားဖြင့်သမဏဂတပြည့်စုံကြကုန်သည့်ဝိသမဖြစ်ကြပါကုန်အဣတိဤသို့လျင်ဒုံမေဟောသင်တို့သည်သိခိတဗံจิตကြံကြောကိုပွားများအထောက်ကြပါဘုရားအပေါ်နဲ့မတုံမလို့သက်ဝင်ယုံကြည်နေတဲ့သရတရားတို့တန်တာမှာဖြစ်စီရမယ်ဆိုပြီးတော့ကျင့်ကြံကြုတ်ကိုပွားများအထောက်ပါဘယ်လိုယုံကြည်ရမှာလဲသောဘဂဝါထိုဘုံတော်၆ပါးသခင်ဘုရားရှင်သည်ဣတိပိဣမိနာသာကရဏိနဤသို့လူနာပြမတတ္တဝါတို့၏မြတ်သောအလိုပူဇော်တို့ကိုခံယူတော်မူတိုင်ခြင်းဒီဟုသောအကြောင်းကြောင့်လည်းပဲအရဟံအရဟမြည်တော်မူပါပေ၏သောဘဂဝါထိုဘုံတော်၆ပါးသခင်ဘုရားရှင်သည်ဣတိပိဣမိနာသာကရဏိနဤသို့သင်္ခါရဝိခါရလက္ခဏာနိဗ္ဗာန်ပညာတိဟုသောသိသိသိတိုက်တဲ့နိယတန်တရား၅ပါးတို့ကိုဆရာမကိုတရားမှုညာဖြင့်ကိုယ်တိုင်မျက်မှောက်ထွန်းပေါက်သိမြင်တော်မူတတ်ခြင်းဒီဟုသောဤအကြောင်းကြောင့်လည်းပဲသမ္မာသမ္ဗုဒ္ဓသမ္မာသမ္ဗုဒ္ဓမြည်တော်မူပါ၏သောဘဂဝါထိုဘုံတော်၆ပါးသခင်ဘုရားရှင်သည်ဣတိပိမိနာဇာကာရဏေနဤသောဝိဇ္ဇာ၈ပါးဝိဇ္ဇာ
ဝိဇ္ဇာ3ပါးဝိဇ္ဇာ7ပါးစရဏတရား15ပါးနှင့်ပြည့်စုံတော်မူခြင်းဒီဟုသောဤအကြောင်းကြောင့်လည်းပဲဝိဇ္ဇာစရဏတံပံတော်ဝိဇ္ဇာစရဏတံပန္နမြည်တော်မူပါပေ၏သောဘဂဝါတို့ဘုန်းတော်6ပါးသခင်ဘုရားရှင်သည်ဣတိပိဣမိနာဇာကရဏေနဤသို့ကောင်းသောစကားကိုဆိုတော်မူတတ်ခြင်းဒီဟုသောအကြောင်းကြောင့်ကောင်းသောနိဗ္ဗာန်သို့ကြွသွားတော်မူတတ်ခြင်းဒီဟုသောအကြောင်းကြောင့်လည်းပဲသူကတော်သူကတမြည်တော်မူပါပေ၏သောဘဂဝါတို့ဘုန်းတော်6ပါးသခင်ဘုရားရှင်သည်ဣတိပိဣမိနာဇာကရဏေနဤကသို့သတ္တလောကသင်္ခါရလောကဩဃတလောကတိဟုသောလောက3ပါးကိုကိုယ်တိုင်မျက်မှောက်ထွန်းပေါက်သိမြင်တော်မူတတ်ခြင်းဒီဟုသောအကြောင်းကြောင့်လည်းပဲလောကဝိတုမြည်တော်မူပါပေ၏သောဘဂဝါတို့ဘုရားရှင်သည်ဣတိပိဣမိနာဇကာရဏေနဤသို့မယင်ကျေးတဲ့လူယောက်ျားနတ်ယောက်ျားတိရစ္ဆာန်ယောက်ျားတို့ကိုယင်ကျေးအောင်ဆုံးမတတ်သည့်အတုမဲ့ပုဂ္ဂိုလ်ဖြစ်တော်မူခြင်းဒီဟုသောအကြောင်းကြောင့်အနုတ္တရောပရိသဓမ္မသာရတိအနုတ္တရောပရိသဓမ္မသာရတိမြည်တော်မူပါပေ၏သောဘဂဝါတို့မြတ်စွာဘုရားသည်ဣတိပိဣမိနာဇကာရဏေနဤသို့လူနာမြတ်တတ္တဝါတို့၏ဆရာတဆုဖြစ်တော်မူခြင်းဒီဟုသောဤအကြောင်းကြောင့်လည်းပဲတတ္ထာဒေဝမနုဿာနံတတ္ထာဒေဝမနုဿာနမြည်တော်မူပါပေ၏သောဘဂဝါတို့ဘုန်းတော်6ပါးသခင်ဘုရားရှင်သည်ဣတိပိဣမိနာဇကာရဏေနဤသို့တတ္တဝါတို့ကိုမိမိကိုယ်တိုင်သစ္စာလေးရတရားမြတ်ကိုထွန်းပေါက်သိမြင်သည်ဖြစ်၍တတ္တဝါတို့ကိုလည်းပဲသစ္စာလေးရတရားမြတ်ကိုထွန်းပေါက်သိမြင်စေတတ်သောဤအကြောင်းကြောင့်လည်းပဲဘုဒ္ဓမြည်တော်မူပါပေ၏သောဘဂဝါတို့ဘုန်းတော်6ပါးသခင်ဘုရားရှင်သည်ဣတိပိဣမိနာဇကာရဏေနဤသို့ဣတရိယဓမ္မယတာတိရိကမှာဗျာဒမြည်ဘုံ6လျင်နှင့်ပြည့်စုံတော်မူခြင်းဒီဟုသောဤအကြောင်းကြောင့်လည်းပဲဘဂဝါမြည်တော်မူပါပေ၏ဣတိဤသို့လျင်ဘုဒ္ဓေဘုရားရှင်အပေါ်၌အာဝဇ္ဇပတ္တာဒေနမတုံမလုံးသက်ဝင်၍တည်နေတဲ့ယုံကြည်ခြင်းတတ္ထာတရားနှင့်သမဏဂတပြည့်စုံကြကုန်သည်ဝိသမှဖြစ်ကြပါကုန်အံ့ဣတိဤသို့လျင်ဝေါသင်တို့သည်တခိတာပံကျင့်ကြံကြုတ်ကိုပွားများအထောက်ကြပါဘုရားရှင်ရဲ့ဂုဏ်တော်9ပါးယုံကြည်ရမလားမယုံကြည်ရဘူးလားယုံကြည်ရမယ်ဘယ်လိုယုံကြည်ရမလဲလို့ပြောတော့အဝဇ္ဇပတ္တာဒသူတော်ဘာတို့ဆွဲလှုပ်လို့ရှိရင်လှုပ်လို့မရတဲ့ယုံကြည်ချက်နဲ့ယုံကြည်ပါအဲ့ဒီထဲမှာဥစဉ်နဲ့ဗုဒ္ဓဂုဏ်တော်လေးတစ်ခုထပ်ပြောမယ်နော်မိမိကိုယ်တိုင်သစ္စာ၄ပါးကိုလည်းသိတယ်တရားဝါဒီကိုကျွတ်ထိုက်တဲ့တရားဝါဒီကိုလည်းသစ္စာ၄ရတရားမြတ်ကိုထွန်းပေါက်သိစေတတ်တယ်ဤအကြောင်းကြောင့်ဗုဒ္ဓမြည်တယ်လို့ယုံကြည်ရမယ်နော်သစ္စာ၄ပါးပါလဲဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမဂ္ဂသစ္စာဘာကဒုက္ခသစ္စာလဲဒကာကြီးတွေဒကာကြီးတွေအနိစ္စဆုံးဖြစ်တဲ့ဓမ္မစကြာကြည့်ပါသံခိတ်တေနာပင်စုပါဒာနဲ့ခန္ဓာဒုက္ခအကျဉ်းချုပ်အပြင်ဥပါဒာနဲ့ခန္ဓာ၅ပါးဒီဘာသစ္စာလဲဒုက္ခသစ္စာတရားအဲ့ဒီဥပါဒာနဲ့ခန္ဓာ၅ပါးကဘာတွေလဲရူပပါဒာနဲ့ခန္ဓာဝေဒနုပါဒာနဲ့ခန္ဓာသိညုပါဒာနဲ့ခန္ဓာသင်္ခါရုပါဒာနဲ့ခန္ဓာဝိညာဏုပါဒာနဲ့ခန္ဓာပေါင်းလိုက်တော့ဘယ်နှပါလဲ၅ပါးစိတ်စနေတဲ့ယုံတရားတွေကိုဘယ်နှပုံထားလဲ၅ပုံနော်ခန္ဓာ၅ပါးဘာကိုရူပပါဒာနဲ့ခန္ဓာခေါ်လဲဘုရားရှင်ကိုယ်တော်တိုင်ကခန္ဓာဝက်ကတာယုတ်ပါဠိတော်မှာခန္ဓာသုတ်တံဆိုတဲ့အမည်နဲ့ဟောထားပါတယ်နော်ယံကိစီရူပအတ္တနာဂတပစ္စုပ္ပန္နဣဇဒဝါဘိဒဝါဩလရိကဝါတုကုမဝါဟိနဝါပဏိတဝါယန္တုရေတန္တိကေဝသာတောဥပဒာနိယအညာဟုတ်စတိရူပပါဒာနဲ့ခန္ဓာအတိတ်ယုတ်တရားပစ္စုပ္ပန်ယုတ်တရားအနာဂတ်ယုတ်တရားဣဇဒယုတ်တရားဗိဒယုတ်တရားဩလရိကခေါ်တဲ့ယုံကျမ်းတဲ့ယုတ်တရားတုကုမခေါ်တဲ့သင်္ဝေနုညတဲ့ယုတ်တရားဟိနခေါ်တဲ့ယုံညတဲ့ယုတ်တရားပဏိတခေါ်တဲ့မောမြတ်တဲ့ယုတ်တရားဒုရခေါ်တဲ့အသိဉာဏ်နဲ့ဝေးတဲ့ယုတ်တရားတဏှိကခေါ်တဲ့အသိဉာဏ်နဲ့နီးတဲ့ယုတ်တရားအဲ့ဒီ11မျိုးသောအကျဉ်းအဖြစ်ဒီနေတဲ့ယုတ်တရားသည်သာသဝအာသောတရားတို့ရဲ့အာယုံယူရာ30ပုံနယ်မြေအတွင်းမှာတည်ရှိနေမယ်ဆိုရင်ဥပါဒာနိယတဏှာဒိဋ္ဌိတို့ဖြင့်ငါဟာလို့လှမ်းပြီးဆွဲယူရာဖြစ်တဲ့30ပုံအတွင်းမှာတည်ရှိခဲ့မယ်ဆိုရင်အဲ့ဒီ11မျိုးသောအကျဉ်းအဖြစ်ဒီနေတဲ့ယုတ်တရားအစုပုံကိုဘာခန္ဓာခေါ်လဲရူပပါဒာနဲ့ခန္ဓာခေါ်တယ်အဲ့ဒီရူပပါဒနဲ့ခန္ဓာဒီသစ္စာဒေသနာတော်နိယဘာသစ္စာလဲဒုက္ခသစ္စာတရားတစ်ချက်မှတ်ထားဝေဒနုပါဒနဲ့ခန္ဓာသင်ညုပါဒနဲ့ခန္ဓာသင်္ကာရုပါဒနဲ့ခန္ဓာဝိညာဏုပါဒနဲ့ခန္ဓာဒီလည်းပုံစံတူပဲဟောထားပါတယ်နော်ဒါကြောင့်11မျိုးသောအချင်းအဖြစ်ကြည်နေတဲ့ခန္ဓာ၅ပါးဥပါဒနဲ့ခန္ဓာ၅ပါးအစုအပုံသည်ဘာသစ္စာလဲဒုက္ခသစ္စာတရားအဲ့ဒီဒုက္ခသစ္စာတရားကိုမိမိကိုယ်တိုင်လည်းထွန်းပေါက်သိတယ်တရားဝါတွေကိုလည်းထွန်းပေါက်သိစေတတ်တယ်အဲ့ဒီလိုသိစေတတ်တဲ့ဂုဏ်တော်ကိုဘာဂုဏ်တော်လို့ခေါ်လဲဘ
Buddha Gono. Any Buddha Gono go Yogiamala, Yogiabula, Yogiba Nenelipian Sinzajiza. Any Doga this Adiarama, Adi Kanangaba Balama Baula, Pare. Anaga Kanangaba Balama Baula, Pare. Adi Adi Kanangaba, Anaga Kanangaba go, Mimi go and let dire. Your time there, when you are not what they go let this, that so that the Achago Yogiame, Diana Brida, the Yona. Okay. When you got a thing with him, Honamala. That's how even though he Jimmy Clegor and then Nalebo Lure. Payashi Aboma don't look Masida, Yogi Japan. Payakamadi don't look Masida, Yogi Japan. Maybe Gorenga, the Kanangaba led to Chuloya. And Naga Kanangaba led to Chuloya. Bishop Ban Kanangaba led to Chuloya. Don't got this idea, holding Mazwa TV. TV is a legend, Togorendi, Sita to the Gilobo. Yogi Radia, the Piago, go with Sika needed a Saint Hodela. Hodo. I think Yanet go with Sika a Saint Gumadala. Gudavi. Yogi Radian, I think Yavenga Bobby Nimjadle. I think Yanga for Nimjad. No? I think Yanga Dalomija, so you're going to get Sunday. That's all. This are labor go. Mimi Gorenga, Twimpo, Dibiroma, Payashingo, go with Sika, Yogi Messin, to Yogi Radiadi, Awasa, Patara. Duravado, Slow Chow Chadole, Low Chow Yadilla, Mayaro, Eri Ascent at Yaon, then swim your dajin mystery upon the Jinjanjoko, Bamia Ato Java, so they don't know. Tami, I was up at that in Adomanaga, Dama, Tokadova, Wadadamo, Nani go, Agali go, Ibadi go, Obani go, Pisa down with Dabo when you hear Tokada, Pisa down with Daba when you hear associated, Diagono Chopa Gole. Madoma look that way, Yogi needed Radian with the Onji Janjoko, Bamia Ato Java. Mangi, I was up at that in Adomanaga, with Dama, Dobri, Banavaga, Dawaga Dango, Uzobri, Banavaga, Dawaga Dango, Dami Zebri, Banavaga, Dawaga Dango, Nyayabri, Banavaga, Dawaga Dango, Nyayabri, Banavaga, Dawaga Dango, Dami Zebri, Banavaga, Dawaga Dango. Yadida Sadari Burida Yogani Ata Burida Bogala, Eda Bagawada Dawaga Dango, Aunio, Baunio, Dekinio, Izali Garanio, Noduna Bunyakit and Loga Daddy. Dobri Bana Aza, Noduna Bunyakit and Loga da Azonchi, Tanga Gono Gova upon Hele. Madoma looked that way, Yogi needed Radianet. Piezo on Jinja Joko, Bomia Atu Java, Ilu Taidone, Penetrative, don't you? Not so Taidone. Yankobana Gisi Gulidi Adamanta Banda Abri Vivada Boitadi Dila one day Higaliana Domehidi, Yodeki Dafam Gisi is on the Godo Gule, Ene Yandi Adama Agent Luva to the Atisi, the Bandan told Luva to Alongo Dila one day Higaliana Domehi, Dila one day he Dila Shiro Muja Gondo, Galiana Domehi Gondo, the Adaban, Bizondo Muja Gondo, a single Ashemia Done. Abadi we badan Quaja we bambo, Majidi waited the Pilada. Idi Ewa Ido Lay, what then ordered with the Gita Janjo Bamia Ato Ai. Imagine it, Luva would to busy Zudi. Eddie Luva would to busy Zudi, will let the last eater, a single Ashemia, Quaja we bambo, Mabu Bennett. Long swim, Dilo Saudiva, Quaja we Vanessaga, Pagorale. DBC got a Lume, DBC got Matude Chantamas in the Koja Weapon Hushi. DBC got that address, DBC got the meat address, DBC got a Lume, Dilo Soyen, the Koja Weapon Hushi. Any look Koja Weapon Hu, Malopenda, imagine it, BC go, Tanga BC, the Botabi, Dila Sini, a single Ashemia dinner. Nidu Nimia, those women, so that this is Tago, when you are so we don't take don't worry, no? Tago Sido Gabedi, made a message, Yadi, Dalohi, Bodhisa, Domisa, Tangisa, Tomatabedo, Agala, Magadi. Tago do can Sido Gabedi, Sida Duja, Sida Duja, John Tayagaji, made a message, Mrs. Swim your Dajin, made a Mrs. to Golago, Yadi, Dalohi, swim your Dajin to Golago. Bodhisa, Payan, Naglago, Domisa, Yaromia, Naglago, Tangisa, Tangaromia, Naglago. Tomatabedo, Saudi Zebi. Sagi Sabika Sunjay Sagadia Nagago, the Madabe, the one Saudi Zebi, Kala Magadi, Gualonga Levi, Payama Madomalo, the Win Yojibo, the Adone, Madomalo, the Win Yojibo, Angama Madomalo, the Win Yojibo, Began Sunjay Sagadia, Legend Saudi Zebi and Chenka, the Ale Hobio, Sida, Duja de Gadilla, Gualondabi, Gualon of Pebble Yaw. Jamabi Yaw there. Jamabi Yaw there, Adija, Machidole.
ရေပုံရတတ်မှတ်ချက်အရာဥစဉ်တို့သာသနာတော်မှာကွယ်လွန်သွားတဲ့ပုဂ္ဂိုလ်အများစုကတော့သုဒ္ဓဝါဒပြမပြီးတဲ့ရောက်ရှိပါတယ်နော်။ဘာကြောင့်ဒီစိတ်ဓာတ်သူတွေ့တဲ့အခါကြည့်သည်ဒီလိုအတ္တဆုံးအများဆုံးအကျိုးတရားရရှိရတယ်။ဧကတဒန္တမိရာဝီဧကဓမ္မသမာဟိတောဒေဝဗုဒ္ဓမနုဿောဝဧကပတောပမောတတိဧကဓမ္မသမာဟိတောအတ္တဆုံးအများဆုံးဖြစ်တဲ့တရားတို့တရားများနှင့်ပြည့်စုံသည်ဖြစ်၍ဧကတာအများဆုံးအတ္တဆုံးဖြစ်တဲ့ယရဏသုံးပါးအားဒါတာပိတုလေးရှိတဲ့မေတ္တာဝီပညာရှိတဲ့သူတော်ကောင်းသည်ဒေဝဗုဒ္ဓဝါနတ်ဖြစ်တော်၎င်းမနုဿောဝါမနုဿဗုဒ္ဓဝါလူဖြစ်တော်၎င်းဧကပတောအတ္တဆုံးအများဆုံးဆိုတဲ့အကျိုးတရားတို့ရောက်ရှိသည်ဖြစ်၍ပမောတတိနှစ်သက်ရှင်ပြဝမ်းမြောက်ရပေတည်းအတ္တဆုံးအများဆုံးဖြစ်တဲ့တရားတို့တရားမြတ်ဒီနဲ့လည်းပြည့်စုံတယ်အတ္တဆုံးအများဆုံးဖြစ်တဲ့ယရဏသုံးပါးမှာလည်းလှူဒန်းလေရှိတဲ့ပညာရှိသူတော်ကောင်းဖြစ်တယ်ဒီအကြောင်းနှစ်ချက်ကြောင့်လူဖြစ်ခြင်းလည်းဖြစ်ပါစေနတ်ဖြစ်ခြင်းလည်းဖြစ်ပါစေအတ္တဆုံးအများဆုံးအကျိုးတရားတွေကိုရနိုင်တယ်ရပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်နေထိုင်ရတယ်ဒီနေ့တရားနာပရိသတ်အပေါင်းသူတော်ကောင်းတို့လည်းစိတ်ဓာတ်သူကျွဲကြောင်းတရားကကြီးကိုအတုယူပြီးတော့အတ္တဆုံးအများဆုံးဖြစ်တဲ့တရားတို့တရားမြတ်တွေနဲ့ပြည့်စုံအောင်ကြည်ကြံကြုတ်ကိုပွားများအထောက်နိုင်ကြပါစေအတ္တဆုံးအများဆုံးဖြစ်တဲ့ယရဏသုံးပါးမှာလည်းပေကံလှူဒန်းစွန့်ကြဲနိုင်ကြပါစေလို့တိုက်တွန်းခြင်းဖြင့်ကဲတရားဤကုန်းချုပ်ကြစို့နော်ဟိတဝါဂာမိပပစိန်တို့တန်တော်ခံပြီးရစိန်တကာတေတုံမီပြနုသိခာဟောပပိစိတာသူပေတလာမန္တောဖယအလျာပိစေကာနှင့်အရိယာနွယ်လောင်းဟိုတို့ရှိကသူတော်ကောင်းတို့သည်ခံပြီးရာစိန်တကာနည်းနည်းတဲ့ဓာတ်ဘောတွေကိုနည်းနည်းစွာကြံစင်အကြံကောင်းဝင်တော်မူကြကုန်သည်ဖြစ်၍ကာမေရှိကပြုဖန်ကုသိုလ်ကံတို့စီမံထောက်မှလက်ရောက်ရာသာမြာလာဇနီတဲ့ကြည်ကြည်ငယ်နှင့်နိနွယ်ရောယူကိုတော်တို့ပိုင်သားသည့်ကာမဝတ္ထုအစွတ်စွတ်တို့ကိုဟိတဝါငါတို့ပိုင်ညာဤကာမတရားတို့သည်အများနှင့်ဆက်ဆံပြီးဒီကဝန်ချမ်းယန္တိကမြောင်များတကယ်ကိုကြောက်လန့်ဖွယ်ဒီပါတကားဟုကြောက်အပ်တော့ညံကျွဲလွတ်လွတ်ကြီးစွန့်ပေတော်မူကြကုန်သည်ဖြစ်၍ပပစိန်သူကရဝါဒတံပါဒဟုကိစ္စများမြောင်းလူတို့ပေါင်းဝနှောင်းကိုလွတ်အောင်ကြုံလျက်ရုံကန်ထွက်၍နှစ်သက်ရွှင်လန်းရှင်ဟန်ပြု၍တောထွက်တော်မူကြလေကုန်ပြီဒုံမေပြီမြတ်နေခံမဓာအတရားဟုသန္တာကိအောင်သင်သူတော်ကောင်းတို့သည်လည်းပဲပပိစီတာဝတ္ထုကာမဟုသမျှမှမယအရာကြုံလဲရရုံကန်ထွက်ကြကုန်သည်ဖြစ်၍သူဘေဒလာသမရိတာမိဖျားခေါ်မင်ပုံအတွင်တို့ရှစ်ခင်လေးမြတ်နှစ်သက်အပ်သောသီလကိုယ်စီကိုယ်ခါရှိကြကုန်သည်ဖြစ်၍ဒီထိုဘုရားအလျာပိစေကာနှင့်အရိယာနွယ်လောင်းဟိုတို့ရှိကသူတော်ကောင်းတို့ကိုအနုသေခာဟောအတုလိုက်ခကျင့်တတ်ရာကိုကျင့်ကမသွေအာထုတ်နိုင်ကြပါစေကုန်သတည်း